့စူဆိုက်လုပ်တဲ့အကြောင်းအရာလေးလေးပေါ့အဲ့ဒါကြတော့သူတို့ကလည်းအဲ့လိုမျိုးတွေဒါဒီပရှင်ဝင်ညာပြီးတော့သူတို့ထွက်ပေါက်မဲ့လို့ဖြစ်ပြီးတော့ထွက်ပေါက်ခုခုရှာသွားတဲ့သဘောလေးပြောရင်လည်းပြောလို့ရအောင်ပေါ့အဲ့တော့အဲ့ဒါမျိုးဆိုရင်တော့ဘယ်လိုလုပ်လို့ရအောင်အဲ့ဒါတော့တော် meditation ထိုင်ရမယ်ပေါ့ဘိုးဆိုဘိုးကပူကြုံမှုပါတယ်ဘိုးငငယ်လေးတည်းကအဖေနဲ့အမေနဲ့တူတူမနေခဲ့ရဘူး life မှာအဲ့လိုအဆင်မပြေရအများကြီးရှိအဖွားတစ်ခါကျရင်နှင်းထုတ်တယ်တင်မလားနေအိမ်မောဆင်းတော့လို့ပြောရှင်ဘယ်အိမ်မောဆင်းရမှာလဲဘယ်သူရှိသွားအောင်ရောက်အဲ့ညာလူတွေကလူကြီးတွေကလေခါကျရင်ဟိုလူငယ်တွေမှာတွေ့ခဲ့ရတာလင်းနောက်လိုက်သွားရပေါ့လင်းနောက်လိုက်သွားရဟာလင်းနောက်လိုက်တာပြောနေတယ်ဟိုမှာนี่ไอ้มามณีเนี่ยก็ซีนတော့လို့ပြောမှာတော့သူမှတော့တောင်မရှိဘူးလေ။အော်လင်းတော့လိုက်ပြီပေါ့။ရီးသားချင်းလေးရီးသားတော့လိုက်သွားပြီလေ။ကိုယ်ကရီးသားလည်းမရှိ။ဒါပေမဲ့ကိုယ်လည်းအမြဲစဉ်းစားတယ်။ငါဘယ်တော့မှအဲ့လိုယောက်ျားဟိုယောက်ျားနှောက်လိုက်သွားရဲဆိုတော့ငါမဖြစ်စေရဘူးပေါ့။ယောက်ျားကပဲခိုးပြင်းခိုးပြင်းဆန်တော့တာပါ။အဲ့နဲ့ဟိုအဲ့တော့ငယ်လေးငယ်သေးရောလေ။ဘယ်အိမ်ကိုဆင်းရအောင်လည်းမသိဘူး။အမေကိုလည်းကိုယ်မျှော်တယ်။ဒါပေမဲ့အမေကလည်းဆိုတော့ဘုရားရှင်မလာနိုင်တာလည်းသိရ။အဲ့တော့ဘာလို့ရလဲဆိုတော့ဒါပေမဲ့တက်သေးကျင်လာတာ။လုံးဝတကယ်မှမနေကျင်တာ။အဲမနေဂျင်တော့ဘာလို့လဲဆိုတော့အဲ့လိုတက်တေနီးကိုစဉ်းစားတယ်ဘယ်လိုတက်တေရင်အကောင်းဆုံးဖြစ်မလဲပေါ့နော်ငါကြွက်တက်စေးတောက်လိုက်ကောင်းမလားဒါမှမဟုတ်လို့ရှိရင်ကအဲတမလားဟိုရေနစ်သွားရင်ရောရေရောငါကြောက်တော့ကြောက်တယ်ပေါ့နော်ရေနစ်တောင်တော့လုံးဝစဉ်းစားလို့မရအောင်မဖြစ်ဘူးပေါ့နော်ငါပြန်တက်လာပါလိမ့်မယ်ဟာဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်ဆုံးအဲ့တေနီးတွေကိုစဉ်းစားရင်လည်းဇွဲကျွချတေတာအញ្ញံဆုံးပဲလို့ဟိုဟိုတေနီးရဲ့နီးတွေမှာညင်ရတယ်ပေါ့နော်ဒါပေမဲ့ကြောက်တယ်တေတာတကယ်တမ်းကျတော့ကြောက်တယ်အဲ့ဒါတော့မလုပ်ဖြစ်ဘူးနော်ကျတော့ဟာအဲ့လိုအခက်ခဲရင်ဆိုင်လိုက်တက်တည်ကျင်လိုက်ရင်ဆိုင်လိုက်တက်တည်ကျင်လိုက်နဲ့အဲ့လိုမတက်မတက်တည်ချွတ်တော့အတက်ကြီးလာတဲ့အချိန်ထိပို့အောင်မြင်တဲ့အချိန်ပို့လွန်ခဲ့တဲ့နှစ်နှစ်လောက်ထိကိုဂျီပရက်ရှင်ဝင်တော့ဘယ်လိုဝင်လဲဆိုတော့အကြီးပေါ့နော်ငါတယောက်တည်းစူးစမ်းရပတ်စံလေးဘယ်လောက်ပဲရရပေါ့နော်ငါအောင်မြင်လဲငါ့ကိုအာရမလားတမီးလေးတမလားအာတမီး congratulation တမီးလုပ်တဲ့လုပ်ဒီ congratulation ရှိတော့ကိုယ်ဟိုအားပေးမဲ့လူလည်းမရှိဘူးဆိုတော့ one day လို့လည်းဘူးမသိရမလားဆိုတော့လာဖက်ပေးမဲ့လူလည်းမရှိဘူးဆိုတော့ဟိုစင်းရည်ဒီဖြစ်စေချမ်းသာဒီဖြစ်စေကိုကဒီတိုင်းပဲတန်ကုန်လူကြီးပဲပစံနေရှာပြီးတော့ဆိုအဲ့မှာဘာဖြစ်လဲငါအတိပယ်ကိုရှိရလားငါရဲ့ရှာနေတာတွေငါလုံနေတာတွေအတိပယ်ရှိတာစဉ်းစားပြီးတော့အဲ့မှာထပ်ပြတက်တည်ခြင်းပြောဘလူးမလည်းမရှိဘူးဘောနောငါဘောမှာဘလူးမရှိဘူးငါတော်တော်ကြီးပစံနေဘာလို့ကမှလည်းဖြစ်ပြန်ရောအဲ့တော့လူတွေရဲ့အလိုကလည်းမပြည့်သလိုကိုကလည်းအဲ့လိုခဏခဏဖြစ်တော့အဲ့ဖုံဖုံကြီးဘောနောဒါပေမဲ့အဲ့ကြားထဲမှာလည်းတက်တည်ခြင်းနဲ့ဒီတိလာရှင်ဝင်ပြီးတဲ့အချိန်မှာတက်တည်ခြင်းနဲ့စကံမရှိတော့ပါဒါပေမဲ့ကြားထဲမှာဖုံဖုံကြီးတစ်ပါးနဲ့စကားပြောဖြစ်တယ်ဘောနောဘုံဖျားလို့ဒီဒီကိစ္စကိုမပြောပြဘူးနော်တက်တည်မယ်ဆိုတဲ့ကိစ္စလည်းမပြောပြဘူးအဲ့နဲ့ဖုံဖုံကသူ့အတူပြောတာတက်တေဝိုင်းတက်တေလို့ရှင်ရောတဲ့ဒီဘွားကြီးမှာပြီးွားရောလားတဲ့တက်တေရဲဆိုတာတဲ့ဒီဘက်မှာဒီပခုံးပေါ့ပခုံးမှာအထုတ်ထုတ်ရှိရဲ့အဲ့ဒီပခုံးတော့တက်တေနဲ့တေရောဒီဘက်ကပြောင်းသွားအမှန်တော့ဟိုဘက်ဒီဘက်ပြောင်းသွားတာပဲကိုကြုံတွေ့ရမဲ့ဆင်းရဲဒုက္ခတွေကိုဒီဘွားမှာခံအောင်ခံရမှာပဲအဲ့တော့ဟိုအရန်ကြီးတွေတိတ်မကြွေးပါနဲ့အရန်တက်တေခြင်းနဲ့စိတ်တွေဖြစ်လာပြီဆိုလို့ရှင်မျိုးလုံးလေးကိုခဏလောက်မှိတ်လိုက်မှိတ်ပြီးတော့ဝင်လေထွက်လေကြီးကိုစဉ်းစားကြည့်ဘယ်တဲ့နှိမ့်နှာခေါင်းထဲကနေဝင်သွားတယ်ပြီးထွက်တဲ့အချိန်မှာဘယ်နောက်ထိသွားလဲအဲ့တော့လုံးကြည့်လောကဘာမှမတွေ့နဲ့အလုံးကအရာအောင်လို့သူစိတ်ညစ်ကြရလည်းမတွေ့နဲ့ပျော်ရလည်းမတွေ့ခဏလောက်ချရပြီးတော့မှဝင်လေထွက်လေကိုလုံးကြည့်ပါအဲ့ဒါတော့အကောင်းဆုံးနီးလန်းလို့ပို့ပြောချင်ပါရဲ့အဲဒီခါကျတော့ဆိုရှင်ပို့မှအခက်ခဲလေကြီးရဲ့ချင်းရှိရဲ့ဒါပေမဲ့ထပ်ပါမဘာခက်ခဲလည်းမပြောဘူးအဲ့ကြောင့်ရှင်ဘာလို့လဲဆိုတော့ရင်ပြင်းနေခုံနေပြီတဲ့မလားရင်နေခုံတို့တို့တို့နဲ့အဲ့မှာငါမှအခုချိန်မှာပတ်ဆိုင်ရလည်းမရှိဘူးငါဘယ်လိုလုပ်ရမလဲပေါ့နော်အဲ့လိုစဉ်းစားချင်အဲ့ပါတရားထိုင်အဲ့လေအဲ့လိုတရားမှတ်လိုက်တယ်အစိတ်ကအရင်ဆုံးငြင်းကြံသွားပြီးတော့မှโอเคအဲ့ဖြစ်တဲ့ကိစ္စကပြေးတွေ့မယ်ငါ fight မယ်အဲ့လိုမျိုးပေါ့နော်ပြန်ရင်ဆိုင်တယ်တော့ဘာလို့ငါလူကမတေတေးတွေးကိုစူးစမ်းခွင့်အများရှိရယ်ပေါ့နော်အဲ့တော့လူငယ်တွေကိုအခုပြောချင်တာကတက်တည်ဖို့မစူးစမ်းပါနဲ့တက်တည်မယ်ဆိုလို့ရှိရင်လေဒီဘက်ပခုံးကနေဟိုဘက်ပခုံးကိုကိုယ့်ရဲ့ဝိကျွေးတွေမကောင်းတဲ့ကံတွေကပြောင်းသွားမှာပဲဘာမှတော့တိတ်မထူးပါဘူးအဲဟုတ်ပြီအဲ့လိုတေးတဲ့အချိန်မှာဒေါသနဲ့တေးတဲ့အတွက်ကြောင့်ငရဲရောက်မယ်သူမဟုတ်ပိတ်တာဖြစ်မယ်တေးကြတော့လူပြေပြန်ဖြစ်ဖို့အရန်ခဲရင်ပါအဲကိုလှုပ်ထားတဲ့ကုသိုလ်ကံတွေအရန်များရင်တော့တမျိုးပေါ့နော်ဆိုတော့အခုခေတ်မှာတက်တည်ရာကြီးခေစားနေရအဲ့ဒါတွေကပေါ်ပင်နေဖြစ်နေအောင်မလုပ်ပါနဲ့အဒီကကိုတေးပြီးွားလို့ဆိုရှင်တမတလိဆန်ဖြစ်မလားငရေပြေရောက်မလားကိုကိုရမသိနိုင်အောင်လူဖြစ်နေတော့အကောင်းဆုံးပါပဲကိုကိုကိုပျော်နေပါတမလားယောက်ျားလေးဆိုလဲကောင်မလေးငန်းလို့ရရကွာတမလားမိန်းကလေးဆိုလဲကောင်မလေးငန်းတယ်ငန်းလို့မရလို့ရှင်ကိုကိုကိုချစ်နေတည်မလားအဲဒါစိတ်ဒါနံပါတ်1ပေါ့ကိုကိုကိုချစ်နေနံပါတ်2ကတော့ဘာသာရေးကိုအကောင်းဆုံးလိုက်ထားပါဘာသာရေးနဲ့ဒီတွားမယ်ဆိုရင်တော့အဲ့လိုမျိုးပေါ့နော်စိတ် depression ကြတာကြီးတော်တော်ရော့သွားပါမယ်လို့ဟုတ်ဟိုပို့ပို့ကြည့်ပြီးတော့ဟို motivation ယူရတဲ့လူလည်းရှိတယ်။ဒါကြတဲ့အကြောင်းအကြောင်းပါတယ်ဒီဖြစ်ဆိုတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ခံစားမိတာဟုတ်တယ်ခံစားမိရယ်အပေါ်နဲ့စာအုပ်တအုပ်ကဘယ်သူစာအုပ်လဲမသိဘူးမှတ်ပြီးတော့အဲ့စာအုပ်လုပ်ထဲမှာဆိုလဲဒီသူက motivation ပေးတဲ့နေရာမှာပို့ပို့ကိုနှိုင်းပြီးတော့မှာပေါ့နော်သူတို့ဒါအနီးဆက်ဆုံးမြင်အောင်သူတို့ motivation ပေးရယ်ပေါ့နော်ပို့အကြောင်းလေးထည့်ရေးဟာလဲပို့မြင်ရတယ်ဟုတ်တယ်
တခါလေးကြောင့်ဆိုလို့ရှိရင်ဥပမာပို့ဆိုရင်သတိထားကြည့်ကြည့်လိုက်အဖေလည်းမရှိဘူးမေလည်းမရှိဘူးမိသားစုလည်းမရှိဘူးကိုတယောက်တည်းပဲရုန်းကန်နေတာဒါပေမဲ့အဲ့ချိန်မှာဟိုဘောနော်ခက်ခဲရေးရှိရလူတွေမမြင်နိုင်တဲ့နောက်ကွယ်မှာပို့မျက်ရည်အများကြီးနဲ့တက်ရမလားဒီမှာပြုံးနေဆိုဟိုဘက်ကဖလဲလိုက်တာနဲ့ငိုချင်ကိုနေမှာအဲဒါပေမဲ့အဲ့ခက်ခဲတွေအကုန်လုံးကိုပို့ကဖိုက်ပြီးတော့မှလေဒီနေရာကြီးရောက်အောင်လေကိုကိုတိုင်ရက်တီနိုင်အောင်ကြိုးစားတယ်နောက်ပြီးတော့ဟိုဘောနော်ဘောမှာဘာပဲဖြစ်ဖြစ်ပေါ့အဲဒါမှရင်တော့ဟိုဒါမှငါမှဘရူးမှမရှိလို့ဆိုရင်ဝဲနေအခုကျတော့ဟိုဘရူးရှိငါကငါရှိရမယ်ငါကငါပြောင်းလောက်ကမယ်ငါကငါချစ်ကမယ်ဆိုပြီးတော့အဲ့လိုမျိုးပေါ့နော်ဟိုကိုလည်းရှေ့ဆက်တယ်အဲ့တော့ကိုရဲ့ပရိသတ်တွေအကုန်လုံးကိုလည်းပေါ့နော်လဲကြသွားလို့ဆိုရှင်ပြန်ပြီးတော့ထပါပြတော့မယ်လဲကြသွားတာမင်းရဲ့အပြစ်မဟုတ်ဘူးပေါ့ပြန်မထနိုင်တာမင်းရဲ့အပြစ်ပေါ့အဲ့လိုဆိုတော့ဟိုကိုရဲ့ဘဝမှာလည်းဟိုတမလားရုံးကန်နဲ့ကြိုးစားတယ်အဲ့တော့ဟိုကိုယ့်ရဲ့ fan တွေကိုလည်းအပေးတယ်ခါကျရင်မိဘမရှိဘူးဆိုပြီးတော့ပို့လာပြောကြရတယ်တမလားသူတို့မှအဖေမင်းမရှိဘူးအဖေကတော့ဘာဖြစ်လို့အမေကဘာဖြစ်လို့ဆိုတော့သူတို့အကြောင်းတွေပို့ဖတ်ရတယ်ခါကျရင်ကိုကလေကိုရေးလိုက်တဲ့ status အောက်မှာသူတို့လာရေးတော့ကိုလည်းစိတ်မကောင်းနေခဲ့ဖြစ်တယ်ကိုချင်းလည်းစာဒါပေမဲ့အဲ့တော့သူတို့အပေးရခါကျရင်ဟဲ့ဟိုညီမလေးအမဆိုလည်းမိဘမရှိပေမဲ့လည်းတယ်မှာဟိုကိုတယောက်ထဲစူးစမ်းခဲ့ရလူလူဖြစ်သွားပြီညီမလေးကိုစူးစမ်းတော့မောင်လေးကိုစူးစမ်းအားမငယ်နေဆိုတော့ကိုကိုယ်လည်းဒီ fan တွေကိုအားပြပြတယ်အော် fan တွေကလည်းဟိုတချင်းနေနားထောင်ခြင်းအားဖြင့်ကိုယ့်ရဲ့ live ကိုကြည့်ခြင်းအားဖြင့်သူတို့အားလုံးက artist တွေတယ်သူတို့ဘဝနောက်ထပ်တစ်ခုပေါ့နော်နောက်ထပ်ခြေလဲတလန်းလန်းဖို့ခါကြရင်သူတို့အားယူတယ်အဲ့အဲ့ဒါလေးလည်းပုံမြင်ရတယ်ဟုတ်